ဒါတော့လေဖက်စစ်အခြေခံရပါလေဖက်စစ်အခြေခံရသူကအာဏာသိမ်းတာတော်တော်အံ့ဩမိတယ်ဘယ်နိုင်ငံမှမထောက်ခံတော့အခြေအနေမှာငါအဲ့လိုအာဏာသိမ်းတာပြည်တွေတတ်တာဒါအခုနပြောသလိုပဲဖက်စစ်ဝါရအခြေခံကြောင့်အဲ့လိုဖက်စစ်ဝါရဆိုတာသူတို့အုပ်စုကောင်စားရေးအတွက်သူတို့လုပ်တယ်သူတို့အုပ်စုအပြင်ကျန်တဲ့လူတွေကိုကျွန်လို့ပဲသဘောထားနော်တခါလေလူလို့တော့မှသဘောမထားဘူးနော်ဟိုဟိုဟာပေါ့လေဟိုအင်္ဂလိပ်လိုပြောရတာ subhuman ခေါ်တယ်နော်ဟိုဟာပေါ့တရိษံသာသာနော်တခြားလူမျိုးတွေကိုသူတို့ကတရိษံသာသာလို့ပဲမြင်တယ်အဲ့ဒါဖက်စေဝါရပဲဒီဖက်စေဝါရမှာဘာလို့လဲဆိုတော့ဗဒေသရဖက်စေဝါရအင်္ဂလိပ်လိုပြောတာ feudalfascism or feudal fascism ဆိုတာအဲ့ဒီဗဒေသရဲ့နော်ပို့ပြီးတော့ဆိုးတယ်အနောက်နိုင်ငံဥမာအီတလီမှာပေါ်တယ်ဖက်စစ်ဝါရဂျာမနီမှာပေါ်တယ်ဖက်စစ်ဝါရအဲ့ဒါလည်းဆိုးဒါကြောင့်ဗဒေသရဲ့ဖက်စစ်ဝါရလည်းသုံးတယ်သူတို့ကိုသူတို့ပဲလူတို့ထင်တယ်ကျန်တဲ့လူတွေကသူတို့ရဲ့ကျွန်းနေနော်သူတို့စိတ်ထဲမှာအဲ့လိုပဲမြင်တယ်နော်သုံးမလဲတရိษံသာသာလို့ပဲမြင်တယ်အဲ့ဒါလို့ဒါဖက်စစ်ဝါရသဘောတရားအဲ့ဒါပါဒါမျိုးကနော်ဒါလက်လွတ်လိုက်ရင်တော့ဒါနောက်ရဖို့မလွယ်တော့ဘူးနော်စောဘဦးကြီးပြောလို့နော်ကရင်ဒေါ်လာရတခါပဲရှိမှာနော်အဲ့တော့နိုင်အောင်တိုက်စောဘဦးကြီးစောဘဦးကြီးကရှေ့နောက်နော်အမြင်အင်မတန်မှကျဲတဲ့အမြင်ရှင်းတဲ့နော်စောဘဦးကြီးပုဂ္ဂိုလ်အဲသူကလည်းပြောခဲ့တယ်ဟုတ်လားမူလေးချက်နော်ငါတို့လက်နဲ့ချစကားလုံးဝလာမပြောနဲ့လက်နဲ့ချစကားပြောရင်တော့ဒါဟုတ်လားငညာရင်ဘယ်တော့မှမပြောနော်ဒါလက်မခံနဲ့ဒါဟောပါလေသမိုင်းကြောင်းအရာနော်အတွေးခေါ်ရဖက်စစ်ဝါရကုန်ခန်းနေပြီဟောကုန်ခန်းတယ်လို့ပဲဒီ imperialism ခေါ်တဲ့ imperial nature ဝါရကုန်ခန်းနေပြီနော်အဲ့လိုပဲဒီဖက်စစ်ဝါရကုန်ခန်းနေပြီနော်ကဘာလက်မခံတော့ဘူးပြည်သူတွေကလည်းလက်မခံတော့အဲ့လိုဆင်မှရှိနော်ဒီမတ်စ်ဝါရဝါရပြောခဲ့တာရှိသလိုပေါ့နော်ဂျေဟိုအရင်ကဗဒေသရင်ကြောက်ခက်ကြောက်ခက်ကနေပြီးတော့ဂျေဂျွန်ပိုင်ခက်ဂျေဂျွန်နဲ့ဗဒေသရခက်ဗဒေသရခက်ကနေပြီးတော့ဟုတ်လားဟိုပါအရင်ရှင်ခက်ဟုတ်လားအော်အစာစီမဲ့အဲ့ဒါလိုတိုးတက်လာလို့ပဲအခုက generation စီကလည်းဒါခေတ်အချိန်တွေရသူတို့ကဟုတ်လားအမြင်ပို့ပြီးတော့ဟိုကကျဲတယ်အဲသူတို့ကလည်းလူငယ်တွေပြီးပြီးဟုတ်လားစွန့်စားရဲတယ်တိုက်ရဲတယ်နော်အခုအသက်စွန့်ရဲတာလူငယ်တွေကြီးပဲနော်သူတို့စွန့်ရဲတယ်တိုက်ရဲတယ်နောက်ပြီးတော့ဒီဖက်စစ်ဝါရဆိုတာလည်းခစ်ကုန်နေပြီလေเนาะခစ်ကုန်နေပြီခါကြတော့ဒါအောင်မြင်ရမယ်အောင်မြင်မယ်ဒါသူတို့အားပေးတယ်အဲနောက်ပြီးတော့အခုကစမတ်ဖုန်းတွေပေါ်လာတော့အရင်ကတော့เนาะဟိုတစ်ဖက်ကပြောင်းလဲပြောင်းစားမရတော့ဘူးလေခစ်ကြီးကပြောင်းလဲပြောင်းစားမရတော့ဒီအရင်ကဟိုပြောခဲ့တယ်ဟိုဥပမာเนาะဟိုမြောက်ပိုင်းမှာအပြစ်ခါရတဲ့ဒီဘက်မှာဖိတိုက်တယ်ဒီဘက်မှာရတဲ့ဟိုဘက်မှာဖိတိုက်တယ်ဆိုတာဖြစ်သေးတယ်အဲဒီမှာစမတ်ဖုန်းမပေါ်သေးဘူးစမတ်ဖုန်းလည်းပေါ်ကွန်ပျူတာပေါ်ဟိုကဘာလုပ်လဲဆိုအခုလို့အခုချက်ချင်းလို့သိတယ်နော်အဲ့တော့ဟိုမှာသွားလိန်ဟိုမှာတစ်မျိုးပြောဒီမှာတစ်မျိုးပြောလှုပ်လို့မရတော့ဘူးလေနော်အဲ့ဒီလိန်စင်နေနဲ့မရတော့ဘူးပြောင်းလိန်ပြောင်းစားလှုပ်လို့မရတော့အခုခေကြအဲ့ဒီစမတ်ဖုန်းလေအဲ့ဒီစမတ်ဖုန်းကြောင့်ပဲနော်အပြောင်းလဲအမြန်နိုင်တယ်ဒါကြောင့်တိုင်းရင်းသားစီးလုံးညီညီမှုကလည်းပြန်ပြီးတော့အခုကအထင်ရှားမြင်လာပြီလေဘုံရံသူကပါလဲဆိုတာတိုင်းမျိုးဒုက္ခပင်နေတာပါလဲဆိုတာအခုကမြင်တယ်နော်အဲ့တော့တိုင်းရင်းသားတွေကလည်းအေးဟာလာဒီဘုံရံသူကြီးကမိတ်ဆွေလိုလိုလှုပ်လာတဲ့ဟာဒါဘုံရံသူပါလားဆိုတော့ပြန်မြင်မယ်အဲ့တော့တိုင်းရင်းသားတွေကလည်းစီရောညီညွတ်ဖို့လိုတယ်